တမရဆောင်ရွက်ချက်တွေဟာလွှတ်တော်ကပြဋ္ဌာန်းထားတဲ့ဥပဒေဒီဥပဒေတွေနဲ့ညီညွတ်ချင်းရှိမရှိဆိုတာကိုလွှတ်တော်ကနေပြီးတော့ဒီအစိုးရအဖွဲ့ကိုထိန်းចောင်းစီစစ်ရတဲ့အလုပ်ကလွှတ်တော်ရဲ့ဒါအဓိကဟိုလုပ်ငန်းတွေတဲကတခုပေါ့เนาะအဲ့တော့အခုကတော့လုံးတော့လုံးနေတယ်လုံးနေတာကနေပြီးတော့ check and balance အဆင့်ကိုကြော်ပြီးတော့ပဋိပက္ခပုံစံမျိုးဖြစ်မသွားအောင်လည်းပဲကျွန်တော်တို့ကတိကျတဲ့ဥပဒေနည်းဥပဒေတွေရှိဖို့လိုတယ်အဲ့တော့လုံရင်းနဲ့လိုအပ်တဲ့ဟာတွေကိုဥပဒေနည်းဥပဒေပြဋ္ဌာန်းတာတို့အုပ်ချုပ်ရေးစနစ်နဲ့ပတ်သက်တဲ့အုပ်ချုပ်ရေးဒီ regulation တွေပေါ့เนาะလုံထုံးလုံနည်းတွေနဲ့ပတ်သက်လို့ညှိနှိုင်းဆောင်ရွက်တာတွေကျွန်တော်ထပ်ပြီးတော့လုပ်ဖို့လိုမယ်လို့မြင်ပါတယ်လွတ်တော်နဲ့အစိုးရဆိုတာအပြန်အလှန်ထိန်းကြောက်ရတာအဲ့တော့လွတ်တော်ဟာအစိုးရဘောကိုအရင်လွှမ်းမိုးထားရလေတိတ်ကောင်းတဲ့လက္ခဏာတော့မဟုတ်ဘူးအဲ့လိုပဲအစိုးရကိုလွှမ်းမိုးနိုင်ခြင်းလုံးဝမရှိဘူးဆိုရင်လေတိတ်ကောင်းတဲ့လက္ခဏာမဟုတ်ဘူးပေါ့နော်အပြန်အလှန်ထိန်းကြောက်ရတာပါအခုလောလောဆယ်မှာတော့ဒီလွတ်တော်ရဲ့ဆောင်ရွက်ချက်တွေကလွတ်တော်ဆိုတာလွတ်တော်ရဲ့ဆောင်ရွက်ချက်တွေကပြည်သူကိုယ်စားပြုလားမပြုဘူးလားပေါ့အဲ့တော့လွတ်တော်ကိုကြည့်မယ်ဆိုရင်တော့ပြည်သူကိုကိုစားပြုနိုင်တဲ့အပိုင်းမှာတော့အားနေပါလားလက်ကြည့်လွတ်တော်ရဲ့အနေအထားကိုကလက်တလုံးအခြေအနေကြည့်မယ်ဆိုရင်တော့အစိုးရဘက်မှာလွှမ်းမိုးနိုင်ခြင်းမရှိဘူးလို့ပဲကျွန်တော်တို့အနေနဲ့သုံးသပ်ရမှာပဲဘာလို့လဲဆိုတော့တချို့လွတ်တော်ကတင်ပြနေတဲ့ကိစ္စတွေကအစိုးရအကောင့်ထဲမပေါ်ပေးနိုင်တဲ့အခြေအနေတွေလည်းအများကြီးတွေ့နေရတယ်နောက်တစ်ခုကအစိုးရကလွတ်တော်ကိုကြော်ပြီးလုပ်နေတဲ့အလုပ်တွေလည်းတွေ့နေရတယ်ဒါကကျွန်တော်တို့ရဲ့အခုလက်ရှိလက်တလုံးမှာမြင်နေရတဲ့လွတ်တော်နဲ့အစိုးရရဲ့ဆက်ဆံရေးပေါ့လေအဲ့လိုအခြေအနေမျိုးတွေကျွန်တော်တို့တွေ့နေရတယ်။ဒါကြောင့်မလို့လွှတ်တော်ကဟိုအစိုးရကိုတစိတ်တပိုင်းနေထားတော့မှတိတ်လွှမ်းမိုးနိုင်မှုမရှိသေးဘူးလို့ပဲကျွန်တော်တို့သုံးသပ်မိပါတယ်။လွှတ်တော်ရဲ့အခင်းကြီးကမိကုန်းတွေကိုတုံးပြီးတော့ပြည်သူတွေကိုကိုးစားပြုဖို့ကြိုးစားရတယ်။အစိုးရကိုတုံးပြီးတော့အစိုးရကိုအပြန်အလှန်ထိန်းချောင်းမှုကြိုးစားရတယ်ဆိုတဲ့အပိုင်းကိုတွေ့ရတယ်ကွာ။အဲ့တော့ဟိုတီတီရောလုံနိုင်သလားမလုံနိုင်ဘူးလားဆိုတဲ့အပိုင်းကိုကတော့ပြောရရင်ကျွန်တော်တို့ကဒီဟာကဏ္ဍနေပဲရှိသေးတော့ကဏ္ဍနေအရေးအတွက်ကိုပဲပြောလို့ရတယ်ဘယ်လောက်ထိရောက်လဲဆိုရင်အရေးတွေကိုပြောပြလို့မရနိုင်သေးဘူးပေါ့အဲ့ဒါကတော့ဒီ qualitative study တစ်ခုလုပ်ပြီးရောမှာပဲ probability ကြာပြောလို့ရမယ်လို့ထင်ပါတယ်အစိုးရကတတ်တက်လက်တော်ကတက်တော်ဘိုင်းကတတ်တက်ဒီဘိုင်းစီဖြစ်နေတယ်လို့ပဲကျွန်တော်မြင်တယ်ဘာလို့တခုနဲ့တခုချိတ်ဆက်မှုတွေကအရန်အားနေတယ်လို့မြင်တယ်။အဲ့လိုချိတ်ဆက်မှုတွေအားနေတာဖြစ်တဲ့အတွက်ကြောင့်လှုပ်ဆောင်မှုတွေဟာဟာမိုနီမဖြစ်ဘူး။ဟန်ချက်မညီဘူးပေါ့လေ။အဓိကအားဖြင့်လွတ်တော်ဘိုင်းဆိုင်ရာဘိုင်းတွေမှာခုနပြောတဲ့မေခွန်းရပြောမယ်ဆိုရင်လွှမ်းမိုးမှုဘိုင်းဆိုင်ရာအနေနဲ့ဆိုလို့ရှိရင်တော့တိတ်မရှိဘူးဆိုတာကိုကျွန်တော်တွေ့နေရတယ်။အဲ့လိုလွှမ်းမိုးမှုဘိုင်းဆိုင်ရာမရှိတဲ့အပြင်ကိုတယောက်တယောက်ချိတ်ဆက်ဆောင်ရွက်မှုဘိုင်းတွေမှာလည်းအားနေတယ်ဆိုတာကိုတွေ့နေရပါတယ်။